ကိုမေးလေးကိုအောက်ချတာပေါ့နော်ဟုတ်ပြီနော်ဒါ phonics လေးတွေကိုအတူတူလေးလာကြမယ်ပေါ့နော်လက်ထ A လေးကနေစပြီးတော့တစ်ဆင့်ချင်းအတူတူလေးလာသွားကြမယ်ပေါ့လေphonics ဆိုတာကဘာကိုပြောချင်တာလဲဆိုရင်ကျမတို့ကစကားလုံးတစ်လုံးကိုအတန်ထွက်တဲ့ချိန်မှာအရင်ကကြောက်တော့ကျမတို့ကဒီအခရာလေးတွေနဲ့ ME လေးတွေနဲ့ပဲပေါင်းတာပေါ့နော်ဥပမာပြောမယ်ဆိုရင် ALLIGATOR အဲ့လိုမျိုးပေါ့နော် APPLEF4 အဲ့လိုမျိုးပေါ့နော်အတန်နဲ့ပုံပဲနဲ့ ME နဲ့ပေါင်းတဲ့အခါကျတော့ကျမတို့စကားလုံးလေးတွေရဲ့အတန်ကဒီခက်မှန်ပြီးထွက်ရတယ်လို့မျိုးဖြစ်နေရပါတော့အဲ့တော့မှန်တဲ့ဟာလည်းရှိတယ်မှားတဲ့ဟာလည်းဖြစ်တာပေါ့ phonics ကကြတော့ဘာကိုပြောချင်တာလဲဆိုရင်ဒီစကားလုံးတစ်လုံးကိုအတန်ထွက်တဲ့ချိန်မှာအဲ့ဒီစကားလုံးထဲမှာပါတဲ့စာလုံးလေးတွေရဲ့အတန်လေးတွေနဲ့ပေါင်းတာပေါ့နော်အဲ့တော့ကျမတို့ကအတန်လေးတွေနဲ့ချိတ်ဆက်ပြီးပေါင်းသွားတဲ့အခါကျတော့အဲ့ဒီစကားလုံးရဲ့အတန်လေးကမှန်မှန်ကန်ကန်လေးထွက်နေတာပေါ့လေအဲ့ဆိုရင်ကျမနဲ့တူတူဒီ A အတန်လေးကိုစာပြီးတော့လေ့လာကြည့်ကြရအောင်နော် okay လက်ထ A လေးရဲ့အတန်လေးကကြတော့ကျမတို့ကဒီမေးလေးကိုအောက်ကိုချနိုင်တယ်များချတာပေါ့နော်မေးလေးကိုအောက်ချတယ်နော်ဟုတ်ပြီနော်အဲ့ဒါရင်သူ့ကိုကျမတို့က dictionary တွေထဲမှာသွားကြည့်မယ်ဆိုရင်လက်ထ A ရဲ့တင်ငယ်သားလေးကိုဒီလိုမျိုးလေးဖော်ပြတတ်တာပေါ့နော်IPA မှာဆိုရင်လက်ထ A ရဲ့တင်ငယ်သားလေးကဒီလိုမျိုးလေးဖော်ပြထားတာပေါ့အဲ့ဒါရင်ကျမတို့ကဒီ dictionary ကိုကြည့်လိုက်တာနဲ့ဒီစာလုံးလေးကိုမြင်နေဆိုရင်ဒါလေးကလက်ထ A လေးရဲ့အတန်လေးပဲဆိုပြီးတော့တန်းပြီးတော့သိတာမျိုးပေါ့နော်အဲ့ဆိုရင်ပြန်ဆိုကြည့်ကြရအောင်Aဟုတ်ပြီနော်မေးလေးကိုအောက်ကိုချတယ်နဲ့ချမယ်နော်ဟုတ်ပြီအဲ့ဆိုရင်ကျမတို့ကလက်ထ A ပါတဲ့စကားလုံးလေးတွေအတန်လေးတွေကိုဒီလေးကြည့်ကြရအောင်နော်ဟုတ်ပြီအဲ့ဆိုရင်ကျမတို့ကဒီလက်ထ A လေးတွေပေါ့အဲ့ဆိုရင်ဒီစကားလုံးလေးတွေကိုကျမတို့ကဒီ dictionary တွေထဲမှာသွားကြည့်မယ်ဆိုရင်ဒီလိုမျိုးလေးဖော်ပြထားတာပေါ့နော်ဒီနောက်ကဟာကကျတော့ကျမတို့ IPA လေးတွေပေါ့လေကျမနဲ့တူတူတစ်စစ်ချင်းတူတူလေးလာကြမယ်ပေါ့နော်အခုကကျတော့ကျမတို့ကဒီ A ရဲ့အတန်လေးကိုပဲအရင်လေ့ကျင့်ကြရအောင်နော် okay အဲ့ဆိုရင် ALLIGATOR ဟုတ်ပြီအဲ့ဆို A ရဲ့အတန်လေးကကျတော့ဟုတ်ပြီအကုန်လုံးပါလိုက်မယ်ဆိုရင် alligator ဟုတ်ပြီနော်အဲ့တော့ APPLE ဟုတ်ပြီဒီမှာလည်းကျမတို့ကဒီ A ရဲ့အတန်လေးကိုကျမတို့ကအဲ့ဒီ APPLE ကိုအတန်ထွက်မယ်ဆိုရင် apple